yo, Jay, can we get some ratchet one time? Look, I don't wanna talk. How you try and press the kid and really you was soft. Hello မင်္ဂလာပါဒီနေ့ကတော့ကျွန်တော်ရဲ့ဒုတိယမြောက် Bearbrick ကိုဖောက်မဲ့အစီအစဉ်ဖြစ်ပါတယ်ဒီရုပ်ကိုကျွန်တော်ဆိုင်မှာတော့ sample မြင်ပြီးသွားပြီကျွန်တော်အခုမှကျွန်တော်ကိုယ်ပိုင်မဲ့အရုပ်ကိုတော့ဖောက်မှာပါ Bearbrick အကြောင်းမပြောခင်ကျွန်တော်ဘန်ကောက်မှာအဆင်ပြေတာတချို့ရှိခဲ့တယ်အဆင်ပြေတာတွေလည်းရှိတယ်ပေါ့လေဆိုတော့ပထမဆုံးအဆင်ပြေတာတစ်ခုကတော့ Lobster ရဲ့ rubber band အနေနဲ့စပါတယ် Lobster ဝယ်ဖို့စဉ်းစားနေတဲ့သူတွေအတွက်အကြီးမားဆုံးကြုံတွေ့ရနိုင်တဲ့ပြဿနာဒီ rubber band တွေမှာရှိပါတယ်တော့ Lobster မှသိတောင်ဒီ rubber band တွေကိုဖက်နှက်မှာတက်ပြီးစီးမယ်လို့လုံးဝစိတ်မကူပါနဲ့ it's so fucking slippery လုံးဝတော်တော်လေးလွယ်လွယ်ကူကူကျွတ်ထွက်နိုင်တယ်ကျွန်တော်ဆိုရှင်နှစ်ခေါက်တိတိကျွတ်ထွက်ပြီးကျွန်တော်ကန်ကောင်းလို့ဒါဒီ rubber band တွေပျောက်ပြီးမကြံခဲ့တာပါကျွန်တော်ရဲ့ခီးစဉ်ကြံတဲ့ခီးစဉ်တစ်လျှောက်လုံးတော့ကျွန်တော်ဒီ rubber band တွေလုံးဝမတက်ပဲဒီဖက်နှက်ကိုစီးခဲ့ရတယ်ဒါကတော့ lobster စီးမဲ့သူတွေကြုံတွေ့ရနိုင်တဲ့အကြီးဆုံးပြဿနာတစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့ဒီအင်ကြီးပါထောင်ရမ်းမိုက်ပါတယ်ဒါကတော့ကောင်းတဲ့အချက်ပါကျွန်တော်တော်တော်လေးကြိုက်တဲ့အင်ကြီးတစ်ထည်ဖြစ်ခဲ့တယ်အခုလိုမျိုးနဲ့ sporty look ပေါ့လေအားကစားဆန်ဆန် fashion တွေခေတ်စားနေတဲ့အချိန်မှာ Adidas ရဲ့ဒီအင်ကြီးကတော်တော်လေးကျွန်တော်သဘောကျတယ် color way ဆိုလို့ရှိရင်လည်းဒီအနီနဲ့အနက်နဲ့ဆက်ထားတာဟိုမှာ setting နည်းနည်းပြောင်းတဲ့အသားပုံမှာ Adidas ရဲ့ sample တွေဖြစ်တဲ့ဒီ 3 flight တွေနောက်မှဆိုလို့ရှိရင်လည်း Adidas sports wear ဆိုတာမျိုးတွေဖြည့်ထားတာကတော်တော်မိုက်တယ်နောက်ပြီးတော့ဒီအင်ကြီးကမထင်ထားလောက်တော်တော်ပါတယ်ကျွန်တော်အကြိုက်ဆုံး favorite jacket တစ်ထည်ဖြစ်လာပါတယ်လုံးဝ highly recommend ပါနောက်တစ်ခုဆင်ပြေတာကတော့လက်ရှိ Thai မှာကလေတူးအခြေအနေကတော်တော်လေးဆင်ပြေပါဘူးကျွန်တော်ကအဲ့ဒါနဲ့ပတ်သက်ပြီး legit ရှိတော့ဒီတစ်လျှောက်လုံးလက်မှာအဖုတွေထွက်လာတာကျွန်တော်ဖြစ်ခဲ့တယ်ချင်းမိုင်ပို့ဆိုတယ်ကျွန်တော်ဘန်ကောက်ကနေချင်းမိုင်ဆိုလို့သွားတာတော့ဒီ tourist တော်တော်များများလဲ12နာရီစီးရတဲ့ညရထားနဲ့ပဲသွားကြတာများတယ်အဲ့ရထားစီးရတာလည်းတော်တော်မိုက်ပါတယ်ကျွန်တော်အဲ့ရထားမစင်းခင်ကတည်းကရထားပေါ်မှာ announcement လုပ်တယ်ချင်းမိုင်လေတူကအရန်ညဉ့်ညမ်းနေတဲ့အတွက်ကျွန်တော်ရထားပေါ်ဆင်းတာနဲ့ mask တွေတက်ထားဖို့ဆိုပြီးတော့သူကြီးညာတယ်ဒါလေးတွေကတော့ထိုင်းသွားမယ်ဆိုလို့ရှိရင်သတိထားဖို့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ community တရားသူတွေနောက် video တွေမှာမြင်ချင်းမမြင်ချင်းမြင်ရတော့မဲ့ celebrities တွေ artists တွေ sneakerhead တွေအရန်ကြိုက်ပါရဲ့ဆိုတဲ့ Bearbrick Batman ဒီ series ကကျွန်တော်ကြိုက်ဆုံးဇာတ်ကောင်ပေါ့လေ Batman မှာတော့သူက design အမျိုးမျိုးရှိတယ်ဗျအဲ့မှာကျွန်တော်တို့ရှေ့မှာထွက်ခဲ့တဲ့ Batman နဲ့ collaboration တွေရှိတယ် design တွေကမတူဘူးကျွန်တော်ယူလာခဲ့ရတော့ဒီ2022မှာထွက်ခဲ့တဲ့ Robert Pattinson ရဲ့ collaboration ကိုကျွန်တော်ယူလာတာဖြစ်ပါတယ် You ain't catching me in park. I just hit the stop. I don't wanna speak. Talking all that good so I ကျွန်တော် Bearbrick ဆိုလို့ရှိရင်ဒီ 100% တွေကိုပို့ပြီးတော့ like ကျွန်တော်ဒါတွေကပို့ပြီးတော့သဘောကျတယ် 400% ကြီးတွေကတော့အလှထားလို့ကောင်းတယ်ပေါ့လေဒီရုပ်မှာဆိုလို့ရှိရင်လည်းလုံးဝဒီ taste တွေကအခုနောက်ဆုံးထွက်တဲ့ Batman ရဲ့ bat suit အတိုင်းတိကျလုပ်ထားပေးတယ်လက်မှာဆိုလို့ရှိရင်လည်း arrow တွေပါတယ်ဒီခပတ်ကကျွန်တော်ရှေ့မှာထွက်ခဲ့တဲ့ Batman တော်တော်များများ Bearbrick ရုပ်တွေရဲ့ Batman တွေမှာပါပဲဒီခပတ်တွေက comment တွေအတိုင်းကျွန်တော်အဝါမဟုတ်ရင်ရွှေရောင်တွေသုံးထားကြတာများတယ်ဒီတစ်ခေါက် Batman ကတော့လုံးဝ all black ကိုမှလုံးဝ dark green နဲ့ရောထားတယ်ဒီရုပ်တွေကိုကျွန်တော်ရှေ့မှာနောက်ပြီးတော့လူကြီးကစားစရာဆိုပြီးတော့ပြောခဲ့ဦးတယ်ဒါပေမဲ့သိတဲ့အတိုင်းဒါတော်တော်များလဲသိပြီးသားပါဒါကစော့ဖို့မဟုတ်ပါဘူးစော့ရင်လဲစော့ပေါ့လေအဓိကကတော့ pop culture ရဲ့ sample တွေလို့ပဲပြောရမှာပါ popular culture ပေါ့လေကော်ရုပ်ချက်ကိုတင်းချီပေးဝယ်ရဲဆိုတာကဒါနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူတွေဒါတွေကိုမကြိုက်တဲ့သူတွေတော့ဟီစရာကောင်းနေမှာပါပဲဒါပေမဲ့သိရမလားသူ့ရဲ့ story သူ့ရဲ့ background ကိုသဘောကျတဲ့သူတွေစိတ်ဝင်စားတဲ့သူတွေတော့ Bearbrick ကသူ့ဟာနဲ့သူတန်ပါတယ် Bearbrick အကြောင်းကျွန်တော်ရှေ့မှာလည်းအများကြီးပြောခဲ့ပြီးဆိုတော့ဒီနေ့ video ကတော့ဒီနေ့ unboxing ကတော့ဒီလောက်ပါပဲဒါကတော့ကျွန်တော်တို့ community ရဲ့ new Bearbrick view မှန်ပါပဲ running up the score like Tyreek I'm going deep အဲ့လို Bearbrick ဆိုလို့ရှိရင် 100% နဲ့ 400% ဘယ်ဟာကိုပို့ပြီးတော့ကြိုက်ကြလဲဒီနောက်တန်းလူတွေအားလုံးက 400% မှာ 400% ဖြစ်နေတဲ့အချိန်မှာကျွန်တော်က 100% ကိုပို့ကြိုက်နေတော့ကျွန်တော်နည်းနည်းများသဲနေလား a visionary get a dictionary we here off the rip and we ain't sharing we just caring let me speak it to the manager